2016 ရှေးတောင် အာရှ squash ပြိုင်ပွဲကိုမြန်မာနိုင်ငံမှာအင်ရှင်ဖြစ်လက်ခံကျင်းပဖို့ရှိပါတယ် squash ကစားနည်းဆိုတာဘာလဲမြန်မာကစားသမားတွေဘယ်လိုလေ့ကျင့်နေလဲစတာတွေကိုတော့သတင်းတောက်တောက်ကြကတင်ဆက်ပေးမှာပါ တင်းနေကစားနည်းနဲ့ဆင်တူတဲ့စကွက်ကစားနည်းက 2015 စင်ကိုစီးကိန်းမတိုင်ခင်မှာမြန်မာနိုင်ငံကိုစတင်ရောက်ရှိလာပါတယ် 2016ဇန်နဝါရီလမှာဒုတိယကြိမ်ရှေ့တောင်အာရှစကွက်ချန်ပီယံရှစ်ပြိုင်ပွဲကိုမြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံပြုလုပ်မှာပါလက်ရှိချိန်မှာမြန်မာစကွက်ကစားသမားတွေကိုဩစတြေးလျလူမျိုးနီးပြားကတင် जा ပေးနေပါတယ်ပြရကလည်းခေါ်ဖို့လောလောဆယ်ကတော့နီးပြားရှေ့တောင်အာရှနေနဲ့နီးပြားရလည်းခက်ခဲရှိတယ်ဒါပြီးတော့နီးပြားနဲ့ရှေ့တောင်အာရှနဲ့အာရှဘက်ကဖို့မယ်ဆိုရင်လည်းသူကလာဖို့အချိန်ကြီး
ဒီကစားသမားတွေကျွန်တော်တို့ကိုယ်တိုင်ကလည်းတော်တော်များများရှိတယ်အဲ့ထဲမှာသူတို့ထွေးကျွန်တဲ့ကစားသမားတွေကသူတို့ကိုယ်တိုင်ကလည်းဟိုညီချက်ပြောက်ရေချင်းပြင့်ပြီးတဲ့ကစားသမားတွေပါ စကွတ်ကစားနည်းကမြန်မာနိုင်ငံအတွက်ကစားနည်းအသစ်ဖြစ်လို့မြန်မာကစားသမားတွေအနေနဲ့လိုအပ်ချက်တွေရှိနေပါသေးတယ်ကစားသမားတွေရဲ့တက်လုံပိုင်းပြင်ဆင်မှုနဲ့ပတ်သက်ပြီးကြန့်ခိုင်ရေးမှုကအခုလိုပြောပါတယ်စကွတ်နဲ့ပတ်သက်တဲ့မီဒီယာဆရာတွေကကြန့်ခိုင်ရေးဘာတွေလုပ်ရမလဲကျွန်မအောင်ပြောကြတာအဲ့တိုင်းတိုင်းကိုကျွန်မသူတို့ training မောင်းနေပါဝပိုင်းရောစပီပိုင်းရောစကေးပိုင်းရောဘောအဲ့ဒါကိုကျွန်မဒီမီဒီယာဆရာရဲ့ညွှန်ကြားချက်တိုင်းကျွန်မလုပ်ပြပါတယ်မီဒီယာညွှန်ကြားချက်မြန်မာနိုင်ငံကအင်ရှင်ဖြစ်ပြုလုပ်မဲ့ဒီပြိုင်ပွဲမှာအင်ရှင်မြန်မာအပါဝင်အရှေ့တောင်အာရှနိုင်ငံ6နိုင်ငံဝင်ပြိုင်ဖို့ရှိနေပါတယ်